နမကြီးတင်ဆောင်ပါများစွာရဲ့ Academy ဆုရမြန်မာရုပ်ရှင်ဇာတ်ကောင်းများတခိတခါကအောင်မြင်ကြောကြလူကြိုက်များကဲ့သို့မအီအီဝင်းစီစဉ်ထားသည့်မြန်မာဇာတ်များနှင့်ဖြော်ဖြည်းရေးအစီအစဉ်ပေါင်းများစွာကိုကြည့်ရှုနိုင်ရန်အတွက် Lucky 7 Production YouTube Channel လေးကို Like and Subscribe လေးနှိပ်ထားပြီးဖို့မမိကြပါနဲ့နော်
မင်းကိုအရန်ကိုချစ်မိသွားပြီပန်းသေးလေးဟိုးကဘာဥစ္စာတော့သွားပါမယ်လို့တစ္ဆာစကားတွေနဲ့ခရီးပေးပါတယ်ပန်းသေးလေးတနုတ်တက်ပြတန်ဖိုးထားပါတော့ဒီပန်းသေးလေးမှာသဇုံတရားထိခိုက်ပေါ်ရှာဒဏ်ရာနာတရားဖြစ်အောင်ပြုတ်မှုကြံဆောင်ပြီးတော့သူ့ပြီးဒါနဲ့လီကဒါကိုရီမိမိကိုမိမိပြန်လီမိပါစေတည်းလှန်နဲ့ထိုးကလှန်ကျိုးရီမိမိကိုမိပြန်ထိုးမိပါစေသတည်းသွားနဲ့ကြိုက်ကသွားကြွတ်ကြွတ်ကျိုးပါစေသတည်းဖန်တီလေးကိုမင်းပေါ်ထားတဲ့အချစ်တွေယူလိုက်တော့နော်နောက်ရင်ပါခင်ဗျာဖေးအော်အဖေရေခဲပစ်တာထဲမှာထည့်ထားတဲ့ပန်းကြီးငါတမ်းမြတ်ယူစားလိုက်လားလို့ဟင်အာဖေးလည်းတပန်းကြီးကမကြိုက်တာမင်းမကြိုက်ပေမဲ့လို့ဟိုဒီအိမ်မှာမင်းနဲ့ငါနဲ့နေရောက်ထဲရှိတာလေကွာမင်းမစားလို့ဘယ်သူစားမှာတော့ဖေးသိမလဲဖေးရာကြွတ်တယ်ပါသွားတော့နေမှာပေါ့ဟမ်ရှိခဲ့တဲ့ဓာတ်ကပန်းသီးကိုကြွက်ကဝင်ဆွဲရမှာလားကွာ။အော်ဖေကလည်းပန်းသီးလေးလုံးနဲ့တောက်မယုံသင်ငါဖြစ်တာလား။မင်းကိုမယုံသင်ငါဖြစ်လို့ပြောနေတာမဟုတ်ဘူး။တကားဝင်ဆိုင်ရောမင်းငါပြောစရာရှိလို့တကားဝင်ဆိုင်။ခဏခဏ။ဟဲ့ကောတကားဖွင့်လို့ပြောနေတယ်လေကွာ။ဟာလာလာမင်းကတော့လေ။ဒီပန်းသီးလား။ဘာလုပ်လဲမင်းတို့ကမ။တဲ့ပုံရိုက်နေလား။ဘာပုံရိုက်နေတာလဲ။ပန်းသီးပုံ။ဟုတ်ဟုတ်။မာဝရကျွန်တော်ပုံကျွန်တော်ရိုက်တာ။မင်းပုံမင်းပြန်ရိုက်။ဟုတ်တယ်။ဒီကင်မရာနဲ့မင်းပုံမင်းပြန်ရိုက်တော့အဲ့ဒီကင်မရာခလုတ်ကိုဘယ်သူကလာနှိပ်ပြီ။အဖေကလည်းကျွန်တော်ဟိုပတ်စပို့ကိုရိုက်တာလေဖေ။အကျက်။အောက်ဘက်ကိုပါတော့ချိန်မတဲ့လမ်းနေလေ။မာဝရတော်တော်လေးတော့။နောက်နေ့ပဲအချိန်ကုန်မယ်။ဘာမှမင်းမင်းရိုက်ရအောင်အတုတ်ကိုမလုပ်ဘူး။ဟမ်။လိုက်ရလိုက်ရနဲ့ကြောက်တဲ့တော့လည်းကြောက်တဲ့လို့မလို့ကြောင်ပြီးတော့ကျွန်တော်လည်းအိမ်မှာပတ်ဆံကုန်မဲ့အတုပ်တွေကိုပဲမြွေးပြီးလုပ်တယ်။ဘာမှမင်းအသုံးမချလို့မရအောင်လေ။ဒီမှာမင်းကိုဒီတိုင်းထားလို့မဖြစ်တော့ဘူး။မင်းကိုမိမပေးစားမယ်။ငါတငယ်ချင်းမမြဝင်းရဲ့သမီးနဲ့အိမ်တော်ချဖို့စီစဉ်ရမယ်သိလား။ဖေကလည်းနည်းနည်းအရေးကြောင့်ပြအိမ်မမြဝင်းသမီးနဲ့ရွေးစီစဉ်နေတာပဲစိတ်ညစ်တယ်ဖေက။အောင်ပါ။မြစ်။ဘာဖြစ်နေလဲမင်းခါကြီးပေါ့လို့။ဘာဖြစ်လဲ။ကြားပါလေ။ဟာဖေကလည်းခက်ကောင်ဒါပါလေလို့ဖေကလည်းကပိုက်ခဲကပါလေလို့ငါမင်းနေတာမင်းကပိုက်ခဲရဟမ်ပန်းအာဘာလို့ဘာလို့အဖေမသိဘူးငါပန်းသိကျွန်တော်ပန်းသိပါမင်းငါပန်းသိဟိုဝယ်ပေးရအဲ့ဒါဟိုတော်ရှာတဲ့ပန်းသိဟိုထူးတဲ့ပန်းသိဟိုကျွန်တော်ကျွန်ညာဖို့လိုပေးလာတာအဲ့ဒါလေဟိုအင်္ဂလန်နဲ့ဂျပန်နဲ့ဆက်ထားတာအများထူးတဲ့ပန်းသိအမဒီပန်းသီးကိုနှစ်နိုင်ငံဆက်သေးတယ်ဘာဖြစ်ဖြစ်စားမယ်ကွာခဏတော့ပေးရအဲ့ရန်သူတာမေထုံမဲ့ပန်းသီးမို့လို့ပါပေးရအားပြမီတီမေထုံမဲ့ပန်းသီးကမေထုံမဲ့ရှိမလားကွာမလို့ချင်းဘူးအဖေဘာလို့စားမနေပဲမစားနဲ့အဲ့ဒါချိန်စားမဟုတ်တာပန်းသီးချိန်စားမဟုတ်ချိန်စားတဲ့ပန်းသီးပေးရမလို့ချင်းဘူးဘာစားတိုက်စားတယ်ကွာအဖေဘာဖြစ်နေပြီတွာဟုတ်ကဲ့我要抓个人，我抓一会儿就抓上不要人过。哎，老婆别，我这就丢人了。哈哈哈哈哈哈！别，俺家屋里把这丢丢的别家屋玩的，我明天嘛多丢丢的皮了嘞。嘿呀，别嘛哈乱的了嘞，干嘛俺们都在烧的了，太热了呀，你知道？哎哥，皮嘛皮的嘞，我俺是 romance， 本地皮嘞嘞。ตั้วไส้นี่บ่ล่ะเป็ดนี่บ่ว่าตั้วนี่โกยว่าดาเซมีพ่ออยู่ပြောละไล่แล้วตะคาไอ้อี้ผิดมิ้วเนี่ยไม่จုံอ๋อตั้วอยู่มูลีนี่บ่สุบทาไล่เฮ้ยสุบหมาไปมื้อเนี่ยตะกอนตะแกลงมั้ยว่ะนกเรียตุบ้านนี่ปัดซะแล้วพ่ออยู่ใต้จีดาหมดเฮ้ยชิดดูเล็ดส่องเลยว่ะปั้นดีเลยง้าเผ่มุโลเจ๊เผ่นี่สุง้าจ้วยไปไล่ไปฮะ
Kau kau lo bapa ni tu kenal ye. Ayah macam mana? Kau ก็มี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 ก็
ပြောပြီငါပြောစားစကားမရှိတော့ဘူးကပြည့်ရှင်တာပဲရှိခဲ့မင်းကဘာပြည့်ရှင်တာအာငါအဲ့ပိုင်းတဲ့ခင်မနဲ့ထပ်ပြီးတွေ့ရင်ဘာတိတဲ့ခင်မနဲ့ထပ်ပြီးတွေ့ရင်မင်းကဘာသေးလဲနော်ရှင်အဲ့တော့စားအပန်းပန်းသိရှိပြီကွာမင်းပန်းသိတယ်လိုက်ဆောင်မေးဖို့ကွာမင်းကဘာနေတယ်ကွာမင်းကနှုတ်ဆက်ပြီဖုန်းပိတ်တော့ကွာပိတ်တယ်ပိတ်တယ်တော့မပိတ်တယ်ဗျာအဲ့ပန်းသိရတဲ့တော့မဟုတ်ဘူးအဲ့ပန်းဒီအပြင်ကိုမင်းကဘာထပ်ပြီးတော့တင်းလို့လာရလဲ။ဟိုတင်းလို့စားတင်းလို့စားတင်းလို့စားဟိုသူကသူကDJ DJ ဟုတ်ပြီ။အဲပြီးတော့ဟိုမော်ဒယ်လျှောက်တယ်ပေါ့။မော်ဒယ်လျှောက်တယ်ပေါ့။အဲပြီးတော့စမ်းမူဆိုင်မော်ဒယ်အေဂျင့်။ဟာငါသိပြီကွာ။အဲ့ဒီကောင်မလေးကိုငါလုံးဝသိသွားပြီ။ခင်ဗျမသိတယ်။တဲ့ဟာငင်းတော့ငင်းလူစားတော့တင်းနေမှာဘူးဘာလဲမပြောဘူးတပ်လိုက်မခံရဘူးတော့ခင်ဗျာဆုံးပိတ်လိုက်တော့သူမပိတ်ပါနဲ့ဝင်းဝင်းမလိမ့်လိုက်စားပြင်းမိတယ်ပြန်ဖွင့်လိုက်ဘာစားမလဲငါကြည့်ပါမယ်ကွာပြောပါသူတင်းနေမှာသူငင်းလာလေကွာမြန်မာပြည်မှာမင်းကလေး DJ ဆိုလို့သူတယောက်ပဲရှိကြဟုတ်တယ်လေသူတင်းနေမှာသူလည်းသူဘာနေလဲသူနာမည်တော့မသိဘူးကွာဟိုဒါပေမဲ့ယူဇနာပလာဇာမှာတရှင်ရှော့ဖွင့်ထားတယ်ဟာဆိုင်နာမည်ပြောလိုက်မင်းကိုတော်ယူသွားမယ်ယူယူပါလေယူယူပြောသားမှာကွာဆိုင်နာမည်ကสไตล์ฮะဟုတ်တယ်ကျေးဇူးပဲကွာကျေးဇူးပဲဟေးမင်းကလည်းကွာစုကြည့်ပဲဆိုင်မျိုးကြီးအလူချမ်းစီးတော့မတိုင်းနဲ့ဟုတ်ကဲ့ကွာစိတ်ကိုလည်းလဲရှော့เนาะမိတ်ကတန်းပြဲအောင်မဲ့ဆိုင်ရဲ့ဝင်မင်းဘာလုပ်မဘာပြောမှာလဲမစင်စားဘူးမင်းကလည်းရင်းမောင်းကွာရင်းမောင်းအားလုံးကြုတ်တထားပြီသားမင်းကလည်းကြည့်လိုက်ဟဲ့ဟဲ့ကိုပြရာဟာကိုမမ်းမိတယ်ဟာလားမလဲတလောက်ပြရာခတ်ပြီးတော့ပလာဇာတစ်ခုလုံးအုံးကြွကြွမှွေသွားမမ်းမိပဲနေပါမလားအဲ့ဒါနည်းနည်းလေးမျောပါဟဲ့ကျွန်တော်ကိုပြမဟုတ်ပါဘူးကျွန်တော်မရင်းမောင်းအောင်လေဟုတ်ပါပြီကိုမောင်ဘာလာဝဲရလဲနောက်ဝဲတော့ဖို့လာပေးတာဒီနေ့ဟိုအဖေဝင်နေလေအဲ့ဒါအဖေကိုယူစုပြီးတော့လေဟိုသူ့အတွက်ပန်းစီလေးလာပေးတယ်ဟင်အဖေတော့ဆိုလို့ရှိရင်ဖခင်ကတော့ကပ်မှလေကျမလည်းပါဆိုင်လို့လားဖခင်ကကပ်ပြီးတော့ပြီလေဟဲ့ပြီးတော့သူ့လာကပ်တာဟုတ်ပါဘူးသူ့လာပေးတာဟင်ဒါဆိုဖခင်ပိုင်းဆိုနေလာပေးရပေါ့ဟုတ်တယ်အဲ့ဟုတ်ဘူးတို့လေတော်တော်ပန်းစီလေးပေးလိုက်တာကျေးဇူးတင်တော့တို့ကလည်းသူ့ပန်းစီလေးတက်တက်လက်ဆောင်ပေးတယ်ဟောမလေးအဲ့ဒါညာစောစီအဲ့လိုပြောလိုက်ပြီးရောအဖေမွေးနေပဲရှောက်ပြောကြောက်လို့ရောဟယ်လို good evening my sweetie sorry ကွာတော့တောင်းမယ်ကိုလင်ဝင်တာနည်းနည်းလေးနောက်ကျသွားတယ်ဒါတော့မလေး baby city လေးရဲ့ sign ပိတ်တော့မမီတိုင်းမှာဆိုလေးရင်မရခင်ခုံစင်းပြီးအမြန်ပြေးတာမောလိုက်တာအာဟာရှင်ပြန်ရောက်လာပြန်ပြီလားတကောက်ပဲကန်နေပြီကိုကန်နေပြီအကြီးကန်နေသွားပြီဟာအဲ့လိုစိတ်ကောက်ခံမှာဆိုလို့လင်းမြက်ခင်ခုံစင်းလာတော့မှတီရောက်တော့တန်းပြီးစိတ်ကောက်ခံလေးရဲ့ကွာကန်နေလိုက်တာကန်နေလိုက်ကန်နေရတယ်အဲ့ဘာစကားလဲဟာပေါ်တူဂီစကားအဲ့ဒါပေါ်တူဂီစကားလေပေါ်တူဂီကကံမကောင်းဆိုရင်ကန်နေတယ်လို့ပြောတယ်အဲ့ဒါပေါ်တူဂီစကားကန်နေဟာဒီကောက်တော့ဘာပဲစစ်တယ်ကိုနိုင်ငံတော်စုံသွားတယ်ကွာဗျာဥရောပမှာဟော်လန်ဆွစ်ဇာန်အင်္ဂလန်ဖြစ်လာတောင်အမေရိကမှာဆိုလို့ရှိရင်ပါရာဂွေဥရုဂွေအကန်ဖီတတော်ဆုံးပါလေ။ဘယ်နိုင်ငံမဲ့ရောဒါပဲကုစိတ်ကတော့ baby city လေးရှိ you ever remember နေလဲဆိုတော့ယုံ။ကိုတီကပြန်လာတဲ့အချိန်မှာ baby city လေးကနည်းနည်းတော့ fake လာနော်။ကဲဒါမှမဟုတ်ကိုဝင်လာတဲ့ dress နဲ့ဆိုရင်အခုချိန်မှာ baby city လေးနဲ့ fit ဖြစ်နေပြီ။အခုကြည့်လိုက်ပါလား။အတွင်းကနေပါတယ်။အတွင်းဒီမှာရှင့်ထုတ်ကြိုဒီဆိုင်မှာတင်မထားပါနဲ့။စ
ซีลาเว้ยตะเปียเปโรยองเนี่ยไซน์ทิมไซน์นําเบ็ดนี่มาเอาเมย์ตกกาล่ะซอกาล่ะดีเซนเนี่ยดีเซนเปโรยองเนี่ยเซนตกกาเว้ยสุดทีนี้เบบี้สุดทีฮัลโหล baby สุดทีฮัลโหลอ๋อบ้านนี่จะช่วยอะไรช่วยเลยดีกว่าก็ว่าซะพี่ก็ไม่รู้อ่ะแหละก็ก็ไม่ใช่ก็ซะชาไปแล้วอ๋อฮะแล้วพี่อ่ะเจ๊ซื้อแล้วนะโอเค ฮะโอ้ชาเลยอ่ะเบสิกเลยเลสเตอร์ตัวนี้สุดเนี่ยมาลาอยู่ฟันลาวันนี้อ่ะโอ้ยายๆก็ทําชิโกชินแหละมาเราจะเอาดิแม่เจ้าเนี่ยแบมหมดเลยอ่ะดิแม่เลสเอาไปแล้วเลสเอาโอเคโอเคปาวิกูปาวดาวิกูปาวดาวิ Very sorry my friend มาเนี่ยมาเลยโกอยู่ล่ะเลสเอาเนี่ยตะเกะเฮฟวี่จี้ซ่าอยู่ มันไปเลยปังคุชชี่เลยน้าไปเลยจ้ะมาเชื่อเบรดูจิบตัวละขันมาเปล่าหรอกแหละกูอ่ะกูเปลี่ยนอยู่วะเบรดูสุดทีเลยน่าจะกว่ายันน่าจะเงงๆร้องอ่ะตายมั้ยโอ้โหโทรเข้าอ่ะเช่นน้าเหมียวเลยเบ้พาตาสถานเนี่ยเปล่ามาโหไม่ติดอ่ะจ้ะมาเลยกูอ่ะพาตาสงชวนน่ะเลยสุดทีเลยเสร็จนี้แม่พาตาเนี่ยล่ะหลุดละน้าพี่น้าพี่จรอยันลิซ่าเลยอ่ะมาเป็นเลยบ่พี่บ่หมอกเลยโหน้าพี่เนี่ยโหเอ็งเอ็งเลยหลุดเปล่าล่ะโห
Kau mahu minat deh, mahu semua mahu minat deh, tu minat deh. Oh deh, kau ah nangan kamu lepas Indonesia super mahu lepas. Oh, kau masuk kuda show, kau show show ni. Tine, tine, ni muka lagi tine lah. Nasi telur selau ni ah. Nasi telur selau. Nampak selau jodoh ni. Oh, fashion channel. Oh deh, oh deh, oh deh. Kau macam kena sulu, emang dah. Eh, eh, dia ada beberapa dulu lah, nanti ya. Aku jual nong lili, jenis beli dong. Kau mahu lepas show beli apa lagi? Oh. Kau mahu resah deh hang leh, melalui apa tu lepas cijen ni. Okay, okay, okay. Lepas ni apa boh? Kau perih tak dia request ni? Lepas ni meh? Atau lepas cijen ni? Cijen, lepas cijen apa? Lepas cijen. Shopping. Shopping, shopping. Kau bukan orang dah main shopping. Dah, dah, dah. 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 Dah, อ่ะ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 อ่
မှုနေပါနေပါလား။မမေခရော့နော်မေမမေစိတ်ပြီးစိတ်နေရလား။သမီးအားကိုရီးယားကကြည့်နေအောင်။ဟာကိုရီးယားကစိတ်ပြီးစိတ်နေလားစိတ်ပြီးစိတ်နေ။ကိုရီးယားကစိုးနေနေပါ့မလား။လာပြန်လားကိုရီးယားက။မိတီတာညီကြက်ကြက်တတိထားပါ။ငါကညီကိုငါတူမငါမျိုးဆိုပြီးအိမ်မော်တင်ထားတာ။ငါသမီးလေးမြန်မွန်မွန်ရေးနဲ့တတ်တတ်ခတ်ခတ်ပြောင်းသုံးမနိုင်မလားလို့။ခုညီကပိုကဲနေ။ချစ်ချင်လား။ငါကကဆက်လေးခွင့်ရအောင်တော်ငါ့ကိုဘာမှဆင်ကျင်မပေးဘူးကက်ဆက်ခွန်းတာတခုလေပြောနေတာမဟုတ်ဘူးအေးညီတို့သွားပုံလာပုံနေပုံထိုင်ပုံဝတ်ပုံစားပုံငါမျက်စိကတခုမှမတည်ဘူးမရလေဒီခေတ်ကမှဟိုခေတ်လူငယ်အကောင်လုံးကဒီစတိုင်တိုင်းပဲနေနေကြတာပဲဟာသမီးကအဲ့လိုမှမနေခေတ်မမျိုးဖြစ်သွားမှာပေါ့အေးအဲ့ဒီခေတ်ခေတ်နဲ့စကားသလုံးနဲ့နင့်ဖေကနင့်ကိုပုံသွင်းရလို့နင်ဒီလိုအချိုးမကျတဲ့ပုံဖြစ်နေတာပေါ့ညီတို့ငါပြောရတာလေမောလာတခູ່မှမပြင်းဘူးငါလည်းအသက်ကြီးပြီအဲ့တော့ဖရားရဲ့တရားရည်မှာအေးအေးဆေးဆေးနေခြင်းမီမဖြစ်ပါဘူးညီကိုကိုဖေးခင့်သားနဲ့အမြန်ဆုံးစီစဉ်မှဖြစ်ပါအဲ့ဒီကလေးကရင်ကျေးတဲ့မြမပိသားတယ်သူမှညီကိုထိမ့်သိမ့်နိုင်လာပြန်မဒီကိုဖေးခင့်သားမမေလည်းတခါမှလည်းမြင်ဘူးရလားမဟုတ်ဘူးလားဘာလို့မမြင်ဘူးပါလဲငါလာသားတော့ငါတခါချစ်ဘူးတဲ့ကြည့်ငါလာသားရရဘလို့ပမာဆန်ဝတ်တာလဲဟောနင်းရလေလေကုန်းနဲ့တိုက်မှုလေငါလာတော့ဝတ်မလားအခုကြည်လာတော့ဝတ်တယ်တဲ့ကိုဖေးခင်ကငါ့ကိုပြောတယ်ဒီမှာဘာမှရှာရှိမနေနဲ့ညီကိုကိုဖေးခင်သားနဲ့အမြန်ဆုံးပေးသားမယ်ညီယောက်ျားနဲ့ညီကြတော့ညီဟောခစ်ပဲမီမီခစ်ပဲလွန်းလွန်းခစ်ပဲပြန်ပြန်ခစ်ပဲလန်လန်ဘာတွေပဲဖြစ်ဖြစ်ဒီမှာညီကလည်းပတ်တွေ့ခဲ့သမားကိုရီးယားကဲပဲလို့ပဲကိုဖေးခင်သားရဲ့ဟဲ
ปานนี่เนี่ยมึงปานนี่ยောင်းเนี่ยน้ำไม่มาตายหรอกตัวตัวไม่รู้ที่เหรอเดี๋ยวกันเลยเดี๋ยวเราต้องเรียนเลยคุณมาไปตะกะเกตต่อเนาะปานนี่ตะเกตมาเลยอ่ะเฮียงาอี้เมินนี่ล่ะกว่าเมินน่ะมันไม่งาเมินเนี่ยเมินน่ะมันไม่แต่เนี่ยงาอี้เมินเมินไม่รู้เปล่างาเมินเมินเฮียปานนี่เดี๋ยวจังเดี๋ยวขณะนี้ขณะนี้จะมาก้าวเลยมุล่ะพี่จะมาชินโนเนี่ยลงตุ้ยจินน่ะเลยไปหยอกแกอกูใส่มาเลยจะมาตะหยอกแท้เผียตู้ไปต่อไปมามา
မဲ့ပြောကောင်းပြီလို့ငါမှလည်းမနေပြောလိုက်ရတာတိတာအဲ့ဟမ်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 ဟ
ကိုအဲ့ခါမှာလေအော်ကျမလည်းခဏနဲ့ဆန်ပြီးတော့မှာဟုတ်လားပြီးတော့ကျမအိမ်ပြန်တော့ကြလို့မရဘူးဟုတ်ပြန်ဟုတ်အဲ့ဒါကိုမနေ့ကWhat?
你刚刚多弄酒呗，对不对？这个。哈，没事，俺先来点瓜。白龙江的他们有那面，刚买了些，不是多起来的，哎，多少钞票的光光？钞票我那边干的，我三把真拿了的光。过年以前没别的了，刚买了些，不是多起了，我不留了八块钱了，不留了天机了。喂喂嘛，没得，喂啦，没弄你要八卦。哎呀，我感觉俺们有啥也没学到，喏，有啥不能摸的，有点可以点的。哎呀，淘宝吧。哈，淘宝的，淘宝的，可俺有嘛没有啥啦？没嘛，我也是也单的，俺们刚买了些多少钱？哎呀，乖，哎呀，比如哈，啊，今年请客来比较嘛好，比如哈，你比如哈的，到到到那过吃的，那都是不生气来的。哎，那都个不生，多生没生气的，就那个吃多呀了，八卦。大伙都在忙，没有啊？大明家都出来了，没讲学其他不讲的，没有变。哦，没有没有变嘛？没有啊，等你那进了天狗肉嘛？没讲把那个肉嘛嘞？哎呀，对嘛？没有马比话的泥比话的呀？没那搞嘛哩呢？哪吒都卡对不完呀？没那那样的给泥在铺了，好威嘛？哎呀，没别在铺进的过，把那威呀嘛嘞过？威啦嘛嘞？不然那等着咱那老狗出的嘞？对吧？哎呀，搞嘛哩呀？难买难买哦，可米可省的了。没么路变出来就行，哎，没一说个，交钱啊，路路线呢，路路呢，没弄你啊，是这样，这差劲，不路路多比你在哪嘛嘞？哈，阿拉讲咯，这个半片多比黑样伊，哎，你着没马比我，你比我厉害哦，没时间交么吧，太来着。好的，我先交嘛，哎，我先哦，另外交嘛，等你。都是这样来咯，几路讲的嘛哈。嗯，阿克也让听嘛，都阿来都不都是在家里先忙撇的，俺那阿克也让么出小来撒锅回来，嘿，萝卜回来的，阿克也让么开萝卜来的哦，啊，没有嘛哈，都阿爱里挖的工具嘞，伢就让出麻木着，哈哈哈Thank you.
ော်လည်းပြီးရဲ့ခေါင်းလေးပါတည်းရဲ့မဟုတ်ဘူးပြီးဟုတ်ပါဟုတ်ပါရှင်းမောမင်းရောမမ်းမသိနေမတွေ့တော့ဘူးနော်ဟာပြရတယ်အပြည့်ရှိမှကျွန်တော်ရက်တယ်လေပြီးရဲ့ဟုတ်ဆက်ရင်လူရောက်တာပြင်လာပြီးပြီးမောစင်ကိုပြီးပြင်လာပြီးရူလာအပြည့်ရှိမှရက်တယ်ပြင်လာပြင်လာပြင်လာမတော်ရဲမင်းနဲ့ကလေးရဲ့ဘယ်နာမှာဟောပြီးမင်းရဲ့ပါလေဘယ်ရချက်ချာလေးနည်းနည်းအဲ့ချက်စရာနည်းလေးကိုခေတော့မနေရမမနေအဲ့ခင်ကြီးကိုဟောရမင်းကိုမမြင်ရလို့ပြောနေတာမဟုတ်ဘူးကြည့်လို့မရလို့ပြောနေတာကြည့်လို့မရလို့ပြောနေတာကွာသိလားဟမ်မင်းဘာတွေလုပ်လို့ဘာတွေဖြစ်တာပြောသေးရောဟိုအဖေအဲ့စတိုင်လေးပဲဘာစခက်ချက်စားခက်ချက်စားဘာခက်ကြောက်ခဲ့ဘယ်လေအဝေးလေဘယ်ကြောက်ခဲ့မဟုတ်ဘူးရိုးရိုးခဲ့ရိုးရိုးခဲ့ရိုးရိုးခဲ့တော့ငါနားမလည်ဘူးငါသိတာကြောက်ခဲ့တော့ကြေးခဲ့တော့တန်ခဲ့တော့ဒါပဲငါသိတယ်ဟာဘယ်ဘယ်နဲ့ကြောက်ပြီးကြီးတယ်တန်နေကြောက်ကုန်အောင်ရောဘယ်ဟုတ်တပည့်ကခဲဆိုတာလေခဲကမင်းပြောတဲ့ဘယ်ခက်ကမှငါစိတ်မဝင်စားဘူးငါပြောတဲ့စကားကိုပဲမင်းစိတ်ဝင်စားဟုတ်နော်ဟာဒီမှာတက်ပေါ့အဲ့ဒီထဲကပါတဲ့မိန်ကလေးကမင်းနဲ့လက်ထပ်ရမယ်မင်းရဲ့သရုပ်သမီးလောက်ရော့อ๋อพี่อ่ะตําไม่มาไม่รู้จริงๆเว้ยอ่ะตานุ่นน่ะเราสินเสียดาหมูเว้ยนุ่นน่ะเราไม่สินเสียอูยะเลยยะเลยมิงลาส่งได้ญาติจ๊ะมามิงปะสักก็งาโกไรตั้วไต่ไปมั้ยสิล่ะอ๋อพี่อ่ะตั้วตั้วไม่ได้จริงอ้าวตําไม่มาไม่รู้จริงๆอูไม่รู้จริงๆอูเว้ยเอมมิงก็งาไต่มินี่ล่ะหมูมิงก็งาอติไปนี่ล่ะจ๊ะมามะเมียวินเนี่ยงาเนี่ยญาติน่ะไม่เป็ดฉิมุดาเว้ยอะเว้ยเอ้ยนิ่มๆน่ะเลยง่าไม่จริงด่าแห่อำเลก้าวหน้าบ่กูเพคินเยก้าวหน้าบ่ရှင်โนเบกะแมนๆซีซั่นเลจิม่าเบกะแมนๆเสยยะลิบ่อำเลกูเพคินเยด่าแมนပြောเสียล่ะရှင်ฮะอยากจ้าลิရှင်แม่ลิกูเพคินใจตโลซีซั่นมาบ้ามาပြောเสียไม่ရှိอูอ๋อด่าล่ะด่าไม่ปูเน่ลิจม่าตะมี้เลียจม่าสกาตะคุนซูตะคุนเบ้แฮ่ๆอ๋อโอเคโอเคโอเคก้าวมาดิชิก้าวมาดิก้าวมาดิแกมีแกเนี่ยกูเพคินโตต้าผ่ารออะยังกูล้อนี่ดิหีกูเพคินกูญัตนาเปียงไม่ลงเนาะไม่อ่ะเหรอกูเพคินญัตนาก็บ่รู้เปียงล้อออกมาแกมะนี่เบ็ดเนี่ยขอไล่ด่าดงอะมะนี่งากูเพคินโตขอรากะตะดูยั่วดูหมดนี่อ่ะตะลุขอเสียล่ะอังเกเพคินโลขอนี่เนี่ยตะตวยอยู่หมอกูจิไอ้อังเกเพคินอ่ะเลยฮะป้าเพคินแหละเนี่ยเพคินเพคินแค่ไหนจ้ะต้องมานี่นี่ไม่ย่อได้ไม่ย่อซะมาป้ามัมวินวินชอบแกมีเพคินเอ๊ะพบป่าวมีอะไรเนี่ยกูเพคินโตตาผ่าลากวนล่ะซี้ตัดเลยมั้ยเอ้อดูเบกก็อารมณ์อึนๆเพียอ่ะမမေကလည်းတမိမမြင်ဘူးမတွေ့ဘူးတဲ့နမေတော့မသိသေးတဲ့လူတောင်တမိမျက်စိမဲ့ပြီးယူရမှာလားယူရမယ်ယူကောယူရမယ်ငါတုန်းကလည်းမိဘစီမံနာကိုမျက်စိမဲ့ပြီးခေါင်းငိတ်ငယ်ရအခုလည်းငါစီမံနာကိုညှိနာခံရမယ်မမေကအဲ့တော့လုံးဝမဖြစ်နိုင်ဘူးမမေကနမေတို့ခေတ်တုန်းကအမြင်မကျတဲ့အိမ်လွှဲမောင်းခေတ်အခုတမိတို့ခေတ်ကကွန်ပျူတာခေတ် ID ခေတ်ဒီမှာမမေခလုတ်လေးတစ်ချက်နှိပ်လိုက်အောင်နဲ့တကဘာလုံးကြောင့်အကောင်လုံးသိမြင်နိုင်တဲ့ခေတ်မမေရဲ့ဘာခေတ်ဖြစ်ဖြစ်ป้าตะมี้สว่ามีบัสกาวน่าถามมาเว้ยดีมามี้เหยขะยานี่มานี้เนี่ยงาปี้มาดิกันเน่กูกันเน่พริตตี้เบบี้เอกูกูบัวอยู่นานแล้วไปบ่ขันษาจิไปบ่กูตะค้ามาไอ้หลอกခံရတဲ့ဒုက္ခမျိုးခံရလိမ့်မယ်လို့တကားမှမစင်စားမိဘူးကွာတွေးတော့မတွေးမိဘူးဟလိုလေးတစ်ချက်လုတ်လိုက်တာနဲ့တီလို့ပြစ်ပြီးတော့နေတယ်အဲဒါတော့ရှင်ရောဝိုင်းကတ်အာစကောကတ်ရောဝိုင်းကတ်အစ်စမမတော်နေတဲ့တမန်မီးပေါ့နော်လုံးဝအဲ့မပြောလို့ဘယ်ညာလေးလှဲ့ချင်တာတော့မှလှဲ့လို့မရအောင်လူတွေကြက်ညက်အဲ့အခန်းကြီးလေးမှာနေခဲ့ရတယ်ကိုဘောကိုဘလောက်ခံသားလဲစဉ်းစားကြည့်ပါဖြစ်ဖြစ်ကျင်းမပလို့ကနေလို့မရဘူး။ဟာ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 ။
chapong tong ya jo apo so ka o te yi ma ni pi ro ka ka go e the is a good night e kon ta tha le ka we ni le ka na ma sain cha cha ni ra a lo ni le kon te ya ma a lo ni le kon te ya ma ku na dok ka le khan da le ya le แม่นี่มาเสียกล้วยมวยปากกันเจ๊ซิเตนมาบ่ไปเลยล่ะติดตัวชิมโจ๋พี่ตั๋วพี่โกยังว่านี่จะชิลีเนี่ยเซลงงาพี่เป็ดคอมาอาจารย์สุดที่เลยเนาะเวียมาจ้าวโกอะไรเนี่ยหมูชาพี่ตองละชิมนี่ล่ะโกตะนาอ๋อจม้าโกนี่โตจม้าอะคู่มาสั่นถั่วหยอมมั้ยสิพี่เนาะชิตับไปยังไม่ชิลาพี่งงเลยสั่นละไต่เด้อืมกันตะแม่ล่ะพี่ ยิ้มเสร็จแล้วนะเบบี้มาเลยโกโกกันนะพี่อ่ะพี่อ่ะเมนเนี่ยจิเราจะลงมามิวล่ะพี่มามิวล่ะอ๋อซอรี่ว่ะซอรี่แม่มิวลูกแม่มิวลูกฮ่าๆพี่จิเราจะลงมามิวล่ะน้าก็แม่น่ะเมียเอาลูกจิเราจะลงมามิวล่ะแม่ก็ยังมาสไตล์ไว้เปียงลูกอ่ะฮ่าๆเออแค่สไตล์นี้อแม่งานนี้ก็เนาะเอ็นนี่หมดอูโอเคยูเอสเอแต่อ่ะอังกฤษชักกับเปียง ไม่ใช่ยังไม่ได้ไปงอระว่าน่ะลุลุยาเลยอ่ะครับเอาล่ะไปเบบี้เลยอ่ะที่มาอินเตอร์เนชั่นแนล Super Morwen นี่ตัวชื่อดิพูดเท่าไหร่จริงลงอ่ะแน่นะอันนั้นลาละนี่เนาะฮะเลดาบาเลยไรเนี่ยอ๋ออ่ะคุยดีอยู่เว้ยฮะอ่ะอันน่ะเจ็ดแต้มหาดิเจ็ดแต้มอาจารย์อยู่ดิพี่ดุพี่ดุตีตาเลยพี่ดุ มันยังเด็กจักรอยู่ส่วนน้ำจักรอยู่แล้วเด็กจักรเข้ามาแล้วส่วนไหนเอ๊ะมองเอ็นนี่เว้ยมองเลยมองเลยดูเพื่อนตัวมองเอ็นนี่เว้ยมองเลยฮะกูซูเปอร์มอร์ไวน์นี่ดูเลยนับไปสิลองอ่ะมีอะไรเลยฮะดูดิเอ็นนี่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 เอ็นน
ိုက်လို့လားမလို့လေဖိတ်စာမလို့ရင်းနေတဲ့လူမှာဖိတ်စာမလို့လာလို့ရတယ်ရှင်းမပြောင်းကိုယ်မအောင်ပြောနာကိုယ်မအောင်လာကြအောင်လာခဲ့နော်ဆိတ်ချဆိတ်ချတိုင်ပရိုမရှင်မှာစတိုင်ရှိတဲ့သူကိုတိတက်ရွေးဖိတ်တဲ့တွေမဖြစ်ပြအောင်လာခဲ့ပါအမေကကျေးဇူးတင်ပါတယ်တောင်းပါလို့မဖိတ်ပဲလာမဲ့သူလည်းကျေးဇူးတင်ပါတယ်ကောင်းပါကောင်းသွားလိုက်ပါဦးသွားလိုက်ပါဦးအဲ့ဒါပဲကွာဘေဘီလေးကိုရောကတော့မကူညီခြင်းလို့ရှောင်ထွက်သွားတဲ့အထက်မှာမပါဘူးနော်ဘေဘီလေးကိုကူညီဖို့လုံးဝအဆင်မခိုင်းနေတာရှင်အခုပြန်တော့ဂျာကန်နေကန်နေပြီးပေါ်တူဂီစ်ကန်နေThank you.
ไปไปชิงชูสู่จ้อยเอาหลาจาเนาะเอปริตาเนี่ยครับสไตล์ไปชิงชูอีจาบะซิซินนี่เนี่ยနိုင်ငံပေါင်းမြောက်များစွာမှာပြန်လာပြီးကဘာကျော်မော်ဒယ်များကအတုယူရသည့်စူပါမော်ဒယ်ဟုသူကိုယ်သူပြောသောကိုနေတိုးဆိုသူကကတ်ဝော့တဲ့အစ်မင်းကြီးတိုက်ကားဝော့ကိုရှောက်ပြပါမယ်ရှုစားကြပါခင်ဗျာကြည့်တော့ဘောကတပည့်သားအားနာကြရင်ရပါလေကိုရင်ဘာမှဖြစ်ပါဘူးကျမဘွယ်လေးအနှောက်အယှက်မဖြစ်တဲ့ပြင်ပိုရောင်းစီသွားသေးတယ်ဒါလည်း entertainment တစ်ခုပဲဟာကျမဘွယ်လေးကပို့ပြီးတော့ပြောစရာကောင်းတဲ့ဘွယ်လေးဖြစ်သွားတဲ့အတွက်ကိုရင်နဲ့တငယ်ချင်းတွေကိုလည်းခက်ခါကျေးဇူးအောင်တင်အောင်ပဲကျေးဇူးတွေပါဆက်ကြည့်ပေးမရအောင်လေတခုတော့လုပ်လိုက်ဟောရပါလေဘာစားမလဲပြောဟောအဲ့လိုလေမနေ့ကကြာတခုလိုက်ကြည့်ပါအာမင်းမပါဘူးငါတို့နှစ်ယောက်ပဲကြောလာဟာမင်းတို့ကတော့မနေ့ကကြာဘိုင်းတင်းနေပြီကွာမင်းတို့စားနိုင်မှာမဟုတ်တော့နော်ကဲကိုစင်နေရှိမှာမလားကိုရင်ဘာစားကြံလို့လဲမစားတော့အဓိကမဟုတ်ပါဘူးကိုကခင်းတဲ့နှစ်ယောက်တည်းအတူတူသွားကြံတာကိုကမနေပြရစင်ဖြစ် Hello အဟောကဲဟုတ်ပါလေရှင်ရှင်အော်ဘယ်လိုပြောပြရမလဲရှင်ជីជីအကေပင်ခင်းနဲ့ဒီရမဘယ်လိုပြောလို့မှမှတ်ညာမရှိဘူးဖေခင်မဟဲ့ဝေဖေခင်ဖေခင်ဟယ်လိုဟဲ့ဒီရင်းစီကတော့ဖုံးမှာပြန်ပြီဘာတွေထက်ကြအောင်လဲမသိဘူးနော်ဟွန်းဆွညပါမသိရဲဟဲ့နင့်အဘာတွေလုပ်လာနင့်ကတော့အင်းကြီးဝင်နေရလေနင့်ကဆိုင်ပိတ်တယ်လေတိတ်တာဟမ်တိတ်ရဆိုဘယ်လိုသွားမှာလဲဆိုင်သွားဖို့လေဟင်ပြောင်းချော်ချော်လုံးမနေနဲ့ကိုဖေခင်တာကိစ္စတဖြည်းဖြည်းနေလာပြီနေမလို့စဉ်းစားထားလဲပြောဘလို့မှမစဉ်းစားထားဟင်ကိုမမြင်ဘူးတဲ့ကိုလည်းမချစ်ဘူးတဲ့သူတယောက်ဒီကောင်းတဲ့ထက်ကြီးဘာစဉ်းစားကြလို့လဲအေးဒီကိုဖေခင်တာကိုမစဉ်းစားဘူးနေဘသူ့ကိုစဉ်းစားထားလဲပြောဘူးမှမစဉ်းစားထားတော့ကြံနတ်ဖန်ကြလို့ရှင်ဘာဝေးကောင်းလဲဆိုတော့စဉ်းစားဟုတ်ပြီနင်အဝတ်စားရွေးနေတယ်ဆိုတာကမင်းဖေကော်ဖီဆိုင်သွားဖို့အဲ့ဒီကော်ဖီဆိုင်သွားရဲဆိုတာကကော်ဖီတက်မလို့လေအဲ့ကော်ဖီကိုတက်တော့ဟုတ်ပြီအနှစ်ထုတ်လိုက်တော့နင်အခုဝစ်စားရွေးနေတာဟာမနေ့ပြန်နေနဲ့ကော်ဖီတူတောက်မဲ့တူတက်ပေါ့မိမဖြစ်အောင်လုပ်ပါသေးလဲမမြန်လုံးတော့ဒါကြောင့်ကိုဖေခင်နဲ့ညားနေအောင်မဲခဏလို့ခဏကော်ဖီမကော်ဖီခင်းတာနဲ့ညားနေအောင်မဲလို့ပြောတာကတော့ပါပြီမသိရရဲ့အဲ့ကြောင့်လေပြောနေပါနော်မတူနာဝဆောင်းမကူနာမပြောက်တော့ဘာလို့ရမလဲပါပြီဟုတ်ပါပြီကဲကိုကကိုအေးစေကော်ဖီလေးတက်ကိုဝစ်စားရွေးတော့ဟဲ့ဝစ်စားရင်လည်းမျိုးလုံးနဲ့ပါလေသူ့ပုံလေးမြင်အောင်ရင်းနာညီမလေစင်စားလားတ냐တော့အဲ့လူတော်ကြီးอ่ะအဲနောက်ဆုံးခစ်ချိန်မဲ့ခြင်းစတိုင်ဘုလားခဲ့ကောအဲ့ဒါစတိုင်တက်လိုက်ဟုတ်ခစ်လဲကိုရင်မောက်လို့ပဲပေါ့
ဒီလောကမှာစန့်ကျင်နေတဲ့ပေါင်းဆက်ဖွဲ့ကြီးရတယ်ဆိုတဲ့တီကိုလေကျွန်တော်လက်ခံလိုက်ပြီ။ဟွန်းမဆိုင်လို့။နင်းနေပြီသူကြီးလည်းသိမှာပါခင်။မတွေးကြည့်ကြမအောင်။မလွတ်လပ်မှာဆိုလို့။တာဝန်ရှင်ဆိုတာချုပ်နောင်ထားလို့ရတဲ့ရာမှာပို့တာကြီး။ကဲ့တော့မသိဘူးလေ။ကျောင်းမမကြုံဘူးတဲ့။အဲ့ဆိုရင်ခက်ကိုကိုယ့်ရဲ့ပလန်ဥစဉ်တောင်းရည်တွေထဲပြင်ထားချင်။လွတ်လပ်မှာတော့မဟုတ်
ကျေးဇူးလို့ပြန်ဆက်လို့ရတယ်။ကိုရင်မောင်ကအမခံနိုင်လို့လား။တလုံးလို့အမခံနိုင်တယ်။ခက်ကိုနားလည်ပြီပါ။ခင်ဘလို့ပြောရမှာလဲ။ရင်ထဲမှာရှိရတဲ့အမှန်တိုင်းပြောပါ။ခင်ကိုရင်မောင်နားလည်ပြီလို့ရပါ။ ကိုတိလိုက်တယ်ကိုလုံးဝတိလိုက်မခေတိုင်လိုင်းကမကိုလိုနဲ့စတ်တွေ့လိုက်ကြတယ်ကိုလိုနဲ့ရဲ့ဇက်ပေါင်းကဟာတန်လန်းတစ်ခုပေါ်မှာမျက်နှာချင်းဆိုင်အပြိုင်ခုမောင်းလာတဲ့အမြန်သာနှစ်စီလိုလွဲစရာမရှိအောင်ထိတ်တိုက်ရင်းဆိုင်ချစ်ကြပြီခေရေချစ်ကြပြီတို့ဟဲ့ကောင်ချစ်တယ်ခေရေရင်းမောင်းချစ်တယ်ခေချစ်တယ်ခေဘာခေပြန်ဘာခေပြန်ရနိုင် ကြည့်ခဲ့ကြည့်ခဲ့ကမင်းယူရောင်ဆောင်နေနဲ့နော်ဖိုင်အေးကလက်နဲ့ရေးတာကိုမင်းချီနဲ့ပြတ်ဖို့အတွက်ရေးစားအသက်ထားပြီးတော့မင်းပြောမျိုးနေတာပါလေဟာအဲ့ဒီမှာစားပြေတာပဲကွာမင်းအဲ့ဒီမှာစားပြေတာပဲလို့ကန်လေလွယ်ကြည့်လွယ်ဆုံးမရှိတဲ့ဆက်လေးကနှစင်းလုံးမျက်နှာချင်းဆိုင်ကိုလွှဲနေတာကိုကန်လေကွာ ကဲဆိုရင်ကိုယ့်ရဲ့ဝင်းမွန်နေတဲ့အသားကြီးပျော်ရမ်းကြိုက်ကြတဲ့ကိုယ့်ရဲ့ရုပ်စင်ရုပ်ပါဟာရောက်ကြတဲ့နောက်လဲပြန်ကြီးရတဲ့ကိုယ့်စတိုင်ကြီးကြဲခန္ဓာနဲ့ကိုယ့်ချမ်းသာကြွယ်ရမှုတွေတာပြီးအားလုံးပြည့်စုံပါနဲ့တေးလေးကိုမရွေးချယ်ခဲ့တာဒီအရက်လေးတော့ဒီခန္ဓာကိုယ်တော့ခုလိုတေးလူစင်မမီတဲ့ခန္ဓာကိုယ်တော့ပေးလေးကိုမရွေးတာ အဲ့လိုတိတိလေးဖြစ်နေအောင်လို့လုပ်ခဲ့တာတဲနဲ့မာနဲ့လုပ်ခဲ့တာတဲနဲ့မာနဲ့လုပ်ခဲ့တာသူတို့တွေကစီနေပြီသူတို့စီဝါတီးအိမ်မှာဆိုတော့ကိုဟာရှိတဲ့စားစားလေးဝဝလေးလေးကျွတော့ကိုလိုတိတိလေးဖြစ်နေဟာကိုချိန်ပါရက်ရှိတဲ့စေးတာရှိတော့တော့တိတ်တရာမကလို့တိတ်တထောင်ဖြစ်စေချင်းဝဲစားပလိုက်မယ်ဟယ်လိုမိုင်ဆန် ว่าตาอะไรเนี่ยบ่มีตัวเราเปลี่ยนเลยอ่ะโหอ่ะด้วยดิไปเอาเปลี่ยวมาเลยอ่ะงูเนี่ยงูเนี่ยงูนี่เหรอไม่ติดหรอกกูอ่ะเมียชีมันไม่ติดงูมันไม่ติดไม่ซ่าอ๋อเตยอะไรตางงเงินเลยเนี่ยงูเลยชีตัวเป็นตาเนี่ยเตยตาเนี่ยอะกูไม่ตัวจะงูเนี่ยเตยติดล่ะอ่ะติดอ่ะโอ้ไม่ซ่าอะไรอ่ะกูติดแหละตาละจาชีซะพั่วกว่านี่อ่ะไอ้โหล้วนลงไม่มีว่าตาดิงูนี่ล่ะมะล่ะโนบะโนบะไม่เข้า แต่จะบอกว่าแต่แต่กล้วยลงหมดเนี่ยแม่เราจะลงเนี่ยพี่รอไม่เห็นอะไรกล้วยเนี่ยไอ้หนูแต่กล้วยไม่ต้องจองเลยติดแล้วแต่อ้าวหนูไม่ได้มาแต่จ้ะมาแต่หนูรู้โอเคเจ๊อ่ะมาได้มาแต่หนูเลยแต่แม่มาเนี่ยมวยเราตาหนูมวยกันมาหน้ามีเราตัวเป็นเสี้ยเจ๊อ่ะอาเสี้ยซะๆไม่เจอแล้วตาต้มหมดเนี่ยมวยเราบ่ตาจิตตัวกูชื่อตาล่ะใส่หมดแล้วแต่ฮะตาดูในใจมาติดๆเลยติดมาหมดแต่ฮะตาต้มหมดแล้วมวยเราชื่อแต่ตาจิต
没顾得管了啦。好。西站长得管了。好。没管了就路得管了。好。嘿，俺爱给啥干了，爸爸没顾的。哎呀，张老师，没嘛悲伤路了的。没嘛悲伤路，没嘛悲伤路。没有没有，咱吃的路我都还没有。好吧，哦，看哪里好一点玻璃机来着？哎，一点玻璃机里面一片玻璃给你吧，你把门扇子。谁给你来着？得找人问问的。找人问那个屋，这个屋人进来扇嘛。把门给脱了，我问问的。进来。啊啊，老，这里水滴嘞，得啊，再去得。啊，大大肚子。
ကွဲနေတာအေးသူတော့တဲ့ဟုတ်ကဲ့ဗျာတားနေညမှာသူတော့ဟုတ်ကဲ့ဟာ thank you မင်းကပါတယ်ဟာပြောရတဲ့ဟာသူကြောင့်တဲ့ကွဲနေအောင်ကြောက်တော့မယ်တင်းပါဦးမင်းကတော့ခုမှခီးပွားတာခဏလေးနားမရသေးဘူးပါတယ်ဟာဟုတ်တယ်ခဏလေးနေစားပါဦးကွာဒီမှာအပေါင်းလေးဖြည့်ပြရစီဟုတ်တယ်မင်းတော့လည်းတည်းသူနဲ့တည်းပြောမညာတော့နေကြရရှိကွာဒီကူတော်တော်များတော့တရားလို့ပါခဏနားလေဟုတ်ပေါ့ 2 minutes တကယ်တော့လေတကယ်ပါပါအင်းမလာတကယ်လားတိကျလို့ရတယ်အဲ့တော့သူမင်းကမင်းကိုက်ပါလားဘာဖြစ်လို့ငါလာကိုက်တာလဲကဲနာမဆုလို့ရတယ်ဝင်လာရတဲ့တရားအာမလာခြင်းဘူးဘာမှမလို့ယုံငါဘာမှဆင်ကြလာပေးမနေနဲ့မင်းကိုလာမဲ့တနင်းငွေနေကြလို့ရှိရင်မမြဝင်းနဲ့စိတ်ဆက်ပေးရမှာဒါပဲမမြဝင်းနဲ့ဟမ်မမလို့မမြဝင်းသမီးနဲ့မင်းကိုစိတ်ဆက်ပေးမယ်ဒါပဲဖေဘာလဲနေပါစဉ်းစားပါဦးဖေအမောဟိုတာဟိုတသက်လုံးပေါင်းသိရမယ်သူလေဟွန်းပချစ်တဲ့သူလေတသက်လုံးဘလို့လို့ပေါင်းသိမလဲအိမ်တော်တို့ကဘလို့လို့ထူတော်မလဲဖေရဲ့တားပဲကိုလည်းနေပါကိုချင်းစားပါဦးဒီမှာတားသက်လုံးဘယ်မှာထားရမလဲဒီသက်လုံးဘယ်မှာထားရမလဲဖေအမင်းသက်လုံးထားကြမဖြစ်ချင်းဦးဆိုင်ပို့လိုက်ဒါမှမဟုတ်ရှင်ဒုတ်ထိုးဆိုင်ကိုပို့လိုက်နော်ဒီမှာမင်းဖေစီစဉ်တာမင်းမနစ်နာစေရဘူးကောင်းမလေးကိုကြည်စားကြောင်းပြီးပြီသားမာစတာဘွတ်တပီးဟောမကြခင်ဒေါက်တာဘွတ်ရတော့မယ်ချမ်းသာလိုက်တာကလည်းជីជីကိုတဲ့တော့နေတာတော်မှလေတန်လွင်လန်းအိမ်အမှတ်87မှာနေတာပါဟေးဟင်တန်လွင်လဲအိမ်နံပါတ်87ကတန်လွင်လန်းဆိုမှမဖြုံသွားတယ်မလားလူကုန်တန်ကြီးပဲနေတာနော်လူချမ်းသာကြီးပဲနေတာကွာဟိုနာမည်လေးကရည်စရာချစ်စရာလေးဗျာသူနာမည်ဘယ်လိုလဲဗျာဟိုခိခိတဲ့ခိခိအာယူပြီပဲလောယူမိယူမိအခုယူမယ်အခုတော့ယူမယ်ဟုတ်တာဟုတ်လားယူမယ်ဒီနေအိုးငါပေးထားတဲ့တပ်ပူလေးပါလေကြည့်ဦးလေကြည့်ရမလို့ဘူးဗျာကြည့်ရမလို့ယူမှာအဖေရဒီမှာခက်နဲ့ရှင်းမှာရေပေါင်းနဲ့ခက်စိုက်ချက်တူလေးဆိုတော့အားလုံးတည်ပြီလားမကြငယ်ပေးနဲ့ပြရမယ်ဗျာခေခေကိုရိုနာပါတော့တန်လန်းတစ်ခုပေါ်မှာချောင်းနဲ့စင်းကောင်းရဆိုင်မျိုးအပြက်ခုံပေါက်လာပြီခေရတူတူချင်းချင်းတော့ရှင်းမှာရှင်မောင်လည်းမေဖိတူသားလို့ငါဘလို့လို့ကြွားမလဲတော်တော်နာယူတဲ့ကောင်ကွာမင်းဟင်ခင့်ဆိုတဲ့စကားလေးတစ်လုံးပြောလိုက်ရတယ်ဓာတ်ပုံတော်မင်းမကြည့်တော့ဘူးအေးမကြည့်ရင်နေနောက်မှမင်းငါအဆိုးမဆိုးနဲ့နော်ဖာလို့ရတယ်ဟာဝင်းမဲလေးကွာဩတည်ရမဘူးတဲ့ရှေရှေဟဲ့ကောင်ပုံမှန်87လို့ရေးထားတယ်လေကွာမတည်လဲမေးပါတယ် baby sweet delay on လေးตาအလွတ်ရပြီးသားဒါ 87a baby sweet delay on 87b ကဲပုံကိုချိုးထိုးလိုက်ဟဲ့ကောင်မင်းကလည်းရှုံးနေတာပဲကွာဩတဲ့မရှုပ်ပါဘူးအဲ့ဒါအရှင်းဆုံးပဲမောင်မောင်မောင်မာအားလုံးမင်္ဂလာရှိသွားအောင်လို့မင်္ဂလာစကားတွေလာပြောတာမင်္ဂလာပါ baby sweet တီရှင်အခုတည်းကတမိုင်းညာခွတ်သွားနော်ဟာချက်ပေါ်လို့မရတော့ဘူးလေချက်ပေါ်လို့မရဘူးဒါကွေးမင်္ဂလာအိမ်ပါပြီဟလိုတဲ့ဟဲ့တော့လာတဲ့ထိုင်ပါတဲ့တဲ့အေးတော့မလားကုတော့မလားတခုဆက်ခဲ့တာဟဲ့အိမ်ရကြတော့ရေကိုတဲ့အတွက်ခုနဲ့အေးနှစ်ခုဆက်ပြီးယူခဲ့ပါကြောက်ပါတမသူများအိမ်တော့ပိုင်သွန်းပိုင်နေဝင်လာပြီးယူသလိုတမ်းလာမလုံးနဲ့နော်ရဲစကားခုတည်းကဖောင်းထားတယ်ဒီကသာရင်ဦးမောင်လာပြီးတဲ့ပထမအိမ်ကမောင်လည်းမမပါဘူးတရားတိလိုပဲ baby sweet တရားနဲ့နောက်နေကြနော် baby sweet message ပေးဦးမယ်သာကွဲ့တဲ့ချစ်ဆုံးတဲ့ခေါ်ကြည့်ပါဦးတဲ့တည်းလို့နောက်ပေါ့နောက်ပေါ့မယ်ဘယ်တယ်မခေါ်လို့ခေါ်ပါလိမ့်ဟုတ်ရဲ့ဒီမှာအခုတည်းထွက်လာလို့ပြောနေရနော်ဟာသဘောကြောင့်လို့လေသာကွဲ့အိမ်ဖြစ်သွားပြီเออเดี๋ยวดิแต่ประตูมาเลยโคเฟเคโคเฟเคโคเฟเคอ้าไหนจะไปปาร์ตี้วะเนี่ยเฮ้
်မလီမမီရေခမရောက်လာတာညံလို့ပေါ့ဗျာနော်ခမသာနောက်ကျလို့ရှိရင်လေကျုပ်တို့တာဖာတယောက်ကတော့အရေးပေါ်လာခြင်းတွေကတခုပဲဗျာတကယ်လည်းဗျာမင်္ဂလာရှိတဲ့ဒီမှာမင်္ဂလာစကားပြောပါဆိုရင်ဒီမှာဟာတီးလောက်လိုက်ချင်းဒီမှာတော့ငါပဲချင်းမင်္ဂလာစကားတော့ပြောအောင်မတော့ဟာတဲ့ချင်းလေးပြောလေအခုဟာနေပြီပြောလို့ရပြီပြောတော့လားဟာနေပြီမမီဆင်ခမသာမီနဲတော့ကြည့်ထိန်တာပါလားကျုပ်မိန်းမစကားလေးစပြောခြင်းအမလီကိုဖေးခင်ပြောမှသာပြောသားမှာကျမသမီးရဲ့ကျမဒါဆိုရင်ဒါပဲဘာမှပြောနေကြမလို့အမလီဒီကိစ္စရဲ့အားလုံးကိုကျမအကုန်သိပြီးပါပြီမမေကလည်းကျမကိုအကြိမ်ကြိမ်နှားချခဲ့ပါတယ်ကျမကလည်းအန်ခတ်သားဆိုတဲ့လူကိုမမြင်ဘူးခင်ကလေးကအပြက်ကိုညှင်းခဲ့ပြီးသားပါအခုအရှင်လက်လက်ကြီးတွေ့လိုက်တော့မှခုနကကျမရဲ့ဆုံးဖြတ်ချက်တွေပိုပြီးတေချာခိုင်မာသွားပါပြီ။အန်ခတ်တော့ကျမလုံးဝမရှိနိုင်ပါဘူး။မင်းခရာ။ညဘယ်လိုပြောလိုက်တာလဲ။ကိုဖေးခင်တို့တားဖာရှင်မှာညီငါ့အောင်ရှက်ခွဲလိုက်တာလား။ညကမွေးကျေးစုအမေကိုဆက်လိုက်တာလား။မမေတို့တမီးရှက်ခွဲတာမဟုတ်ပါဘူးမေ။ဘလို့နင်းနဲ့မှမဖြစ်နိုင်လို့တမီးညင်းလိုက်ရတာပါ။ကိုမချစ်မနှစ်သက်တဲ့သူအသေးကွဲခံပြီးယူလိုက်တော့မှမိဘကျေးစုဆက်ရရောက်မှာလားမမေ။သမီးတခြားနည်းရည်နဲ့ကျေးဇူးဆက်ပြရစေမမေ။သမီးတို့တော့မယူပြစေနဲ့နော်မမေ။ပြေးစမ်းပါဦး။ညီကဒီလောက်ခါခါတီတီညင်းအောင်ကကိုဖေးခင်ရဲ့သားလေးမှာကနူနေလို့လား။ဝဲနေလို့လား။ဆက်အနာမကြဒုက္ခတကြီးဖြစ်နေလို့လား။ပြောစမ်းပါဦး။သူ့မှာဘာအပြစ်မှမရှိလဲ။သမီးတို့မယူနိုင်ဘူးမမေ။သမီးချစ်သူကလွယ်ပြီ။သမီးဘသူ့ကိုမှမယူနိုင်ဘူး။ဟဲ့မင်းရဲ့ခင်ဗျာ။မင်းရဲ့ခင်ဗျာ။ပါဘီကိုရီချီကိုရီအသေးကြီးသေးကြီးသေးပါဘီအန်ဒီသေးပါဘီအန်ဒီအန်ဒီသေးပါဘီအန်ဒီသေးဟဲ့ငါမသေးပါဘူးဒီမှာလေဟာအန်ဒီသေးပါအန်ဒီအန်ဒီပြောတော့အန်ဒီသမီးလေးကတာဆိုတာပဲဆိုအခုအန်ဒီသေးပြီလေအန်ဒီသေးပြီပါဟဲ့ကောသေးပါဘီဘာလို့ရှောက်ကုန်နေတာကွာမင်းပြောမှရှောက်ကုန်ပြီဒီမှာမမီကလေးတွေမင်္ဂလာကိစ္စကိုဘလို့ဆက်ပြီးစီစဉ်ကြမလဲအဲ့ဒါပြောစမ်းပါဦးဗျာဟောဒါအောင်မပူပါနဲ့ကိုဖေခင်ရဲ့မင်္ဂလာစိတ်ကိစ္စအပြက်ခံမှုဖြစ်ဘူးမဖြစ်ဖြစ်ရဲ့နေလောက်ရမှာအန်ဒီတကယ်နော်ကျွန်တော်ကံမနေပြစင်နေအန်ဒီအကုန်မနော်အန်ဒီစိတ်နှလုံးကိုဒုံလုံးချငါသားရေအန်ဒီသမီးအန်ဒီအားလုံးတောင်းဝင်ယူတယ်ကဲဒီမှာမမီအဲ့ဆိုရင်အချိန်ဆွဲနေလို့မဖြစ်ဘူးဗျာလာမယ့်တနင်္ဂနွေနေ့မှာကျွန်တော်လာစိတ်လာမယ်မကောင်းဘူးလားအကောင်းဆုံးပေါ့ကိုဖင်ခင်ရေအန်ဒီရဲ့ကျွန်တော်တန်နာမယ့်ဖင်ခင်မဟုတ်ပါဘူးတော့လိုက်စမ်းဖန်ခင်ဖန်ခင်ဟဲ့ကမင်းကမမိုးစိုးကုန်ပြီခင်ဖင်ခင်တော့ဘလို့ရစ်စက်တော့မယ်တငယ်ချင်းရေလာမစန်ဒီဘာဘာဘာမင်းနဲ့ခင်နဲ့လာမစန်ဒီမှာစစ်ဆက်မယ်ဟုတ်လားကိုလိုလေးစစ်သက်တော့မတငယ်ကြီးရေလာမစန်ဒီဂျန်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 ဟောမင်းတချင်းဆိုပြနေရတာတကယ်ပြောနေရလားဟောဟဲ့ငါမင်းကိုတချင်းဆိုပြီးတကယ်ပြောနေတာဗောကွာဟဲ့ဟဲ့အဖြစ်ဖြစ်နေရနွေးခေါင်းခေါင်းပါလေလျှက်စီးတွေလက်သလိုမိုးကြိုးတွေပြက်သလိုနဲ့ထူးဆန်းပြီးတော့မြန်ဆန်လုံးဝကြည့်တဲ့တငယ်ချင်းရေဟဲ့ငါအဖေနှုတ်ကနေပြီလေတက်တဲ့တော့တခါမှမပြောဘူးတဲ့အချိုသာဆုံးစကားဟဲ့လာမစန်းနေကြရဲ့ခဲ့ကိုသူကတိုင်းတောင်းပေးပါတဲ့အဲ့ကိစ္စခက်တော့မသိသေးဘူးဟဲ့အဲ့ဆိုမင်းတော့ပြောလိုက်ဘောသူပြောသွားမှာမင်းရတယ်ဟောကိုချစ်သူကိုရေးစားပဲကွာသူပြောတော့ငါပြောနေတာဘောအဲ့ဒါမှငါဖုန်းဆက်တယ်ဖုန်းဆက်လို့မရအဲ့ဒါဆိုအင်ကိုတော့ပြောဘောငတုံးရဲ့ဟဲ့ငါငတုံးမဟုတ်ဘူးကွာဟဲ့ရဲ့ဒီပါအဲ့ကိစ္စငါမပြောတော့ငါအခုတော့ပြောလိုက်လို့ရှိရင်သူပြောရမယ့်အပြော်ထက်စာရင်ဟဲ့ရောရေးလျှက်တပြည့်ဝုံနဲ့တိုင်းနဲ့အချိန်မှာဝင်ပြီးပြောလိုက်တာနဲ့လျှက်စီးလေးလက်သလိုမိုးကျွတ်လို့ပြည့်စုံသူပြောမှအကြီးကွာအကြီးပြောမှာဟဲ့အခုဘာလုပ်မသိလားသူ့ငါတင်ပို့တင်ပေးမယ်ဆက်ရှင်မြောက်လို့မယ်အသေးရောက်အောင်ကလစ်ကလစ်ကြီးလုပ်မယ်ကွာမင်းမရရသာသမီးကိုကောင်းစားတာမြင်ကျင်တယ်ဆိုပေမဲ့ตาลมีขันษาเนี่ยปู่เลยว่าน้าแหละไม่ไปไหนมาหรอกมีแม่เสร็จแล้วเอามาซ้อมากันว่าแม่เนี่ยทำไมอ่ะน้องๆน่ะแต่ชาวเราเนี่ยจริงมั้ยวะมิมี่รู้แล้วเงี้ยก็จี้ล่ะล่ะดีเฉยมาตะมี่อ๋อมิมี่ก็สาหนาน้าแหละไล่หมู่อ่ะน้องนี่เฉยตะมี่บวชตะตาซินเยปินมันน่ะไม่ผิดเสียจริงตะมี่ไส้กูชั่วป่ะไม่ชั่วไหนมั้ยแม่ဘာမှမတည်မြဲတဲ့လောကကြီးမှာဘသူမှမမြင်နိုင်တဲ့နောင်ရည်ဆိုတဲ့စကားတစ်ခုအတွက်သမီးကလုံးသားစတဲ့ပြစ်လိုက်ရတော့မှလားရှင်သန်ကြီးရဲ့အတေဖေကအသက်ရှူဖို့တတ်တတ်ပဲဆိုတော့မဲသမီးကိုတတ်ပြစ်လိုက်တော့အမေမိရဲ့ဖေကကြီးတော်တော်စကားတွေတတ်နေတာ
ဒီနှလုံးသားထိုင်တာကိုအုံနောက်ကြီးနဲ့တွဲပြီးတော့ဒီပစက်ဘက်ကထွက်လာတာပေါ့တော့ငါဘာမှမလုပ်ချင်ဘူးဘာရှောင်လွဲချင်မှလည်းမပေးနဲ့မျက်ရည်ခံလည်းမထိုးနဲ့မိတီရညို့ငါအားလုံးပြောထားပြီးပြီနော်အဲ့ခရာကိုမျက်စိရောက်ကအပြတ်မခံနဲ့ငါစီစဉ်နာကိုတခုပျက်စီးရပျက်စီးချောင်းဖြင့်ညီမလွယ်ဘူးမနားလေလားဟေ့တော့ဒီလိုနဲ့ตุนเนี่ยด้วยนอซ้อนอยู่เฉยๆดิตะละไม่ชื่อหรอกอะแกเอาตะนาวะเนาะแกตอมมาแกเอาน้าเลยไปบ่ไม่ได้น้าเลยไปบ่ได้ไอ้แกหายงาเนี่ยตะนาแล้วตะนาแล้วだแม้เนี่ยงากูขွင့်อยู่ละงาจิ๊ดๆโหบ่รู้ยินซ่ายามาละงูให้ทุกข์เลยนี่คันซ้าไปบ่อ๋อမတရားခံစားမဒုက္ခခဏလေးရောအခရတကတဘောလုံးဝေးသွားရောအခုချိန်မှာမဆွလာမဖြစ်တော့လို့မတရားအခေအတော့ကမေးပါတမောင်းတော့အခေအတော့ပြေးပါအခေအချင်လို့ရှိရင်အကေအတဘွားလုံးသားအတွက်အနစ်နာခံမိမှမတရားဘူးနော်ไปอยู่มาแล้วแกยောက်ฉินเนี่ยเนี่ยยောက်กวยอ่ะอีเฉียดีเนี่ยนี่อเมียนซ้อมถั่วจ๋าบ่ล่ะกวยล่ะนี่นี่บ่โอเคแกบาดิบลูผิดเลยซะกูพูดเปียซะมาโอ้โอ้จินเนี่ยจ๋าอีเฉียบ่าไอ้สุมากวยอ่ะแหละตะเมียวแกกูเอ็งอ่ะยောက်จ๋าเป็นซ่าจ๋าတော့มั้ยอะกูลาแม่ตะเนงกูนี่มาลาไปซิซ่าจ๋าတော့มั้ยอะกูตะคายปี้มาผิดมั้ยแกရှင်းมิล่ะရှင်းมิရှင်းมิแกกูลาแม่ตะเนงกูนี่จ๋าซิซ่าไปတော့มาหละแกหอบบ่าได้สุมาเว้ยกูยังบลูผิดเนี่ยแกลาบ่าปี้จ๋าอย่างပြေးတာမကောင်းခဲ့ကိုလုံးဝမပြေဘူးဟုတ်တယ်မိဘတွေစီမံတာကိုမနာခံပဲချစ်သူတော့ကောက်ကောက်ပေါ့အောင်လိုက်သွားတယ်ခဏညာရုပ်ရှင်ကရဲ့ဇက်ကုံဆိုင်ပြီကိုရမ်းမလို့ကိုရင်ကိုရင်ဘာတွေပြောနေရလဲဟုတ်တယ်ခင်ကိုတို့ကရုပ်ရှင်ရိုက်နေကြတာမဟုတ်တကယ်လက်တွေ့အပြင်လောကအတွက်ကိုယ့်ရဲ့ theory ကိုယ့်ရဲ့ဒါသနာတော့မိမိကိုမိမိစံပြလူသားတယောက်အဖြစ်ယက်တီမှသာလေဘဝအတွက်တိုးတက်အောင်မြင်မှုရစေမယ်ဆိုတာလေအဲ့တော့ခက်ကမိကောင်းဖခင်သာသမီပြီပြီအိမ်ပေါ်ပြန်တက်လဲပါခင်ကိုယ့်နောက်နေရလားဒီချေရနောက်နေရမယ်ချေမိဘတန်းရဲ့အစီမံဟာသားသမီးတွေရဲ့နောင်ရေးကောင်းစားဖို့တခုတည်းတသက်ပဲခဲ့
ို့လင့်နဲ့ရေးတော့ခွာချင်းနဲ့မဖြစ်ချင်ပါနဲ့ကိုသိချေရတဲ့ခက်ကိုမိဘဂျေဇူးတည်တတ်တဲ့သမီးလိမ်မာတယောက်ဖြစ်ဖို့အတွက်ကိုဟာပါရမီဖြစ်ပေအဖြစ်နဲ့အသေးခွဲခံရှင်းတဲ့တော့ပြစခင်ကိုရင်ကိုရင်တည်ရမနေနဲ့စကားဘာဖြစ်လို့ပြောနေရလဲကျမရှင်းကိုယုံလို့တဘွားလုံးဆောက်တော့ပုံမချစ်ခရတာနော်ဆုံးလို့တားရဲ့အနည်းငယ်ခဏခင်မသိဘူးခင်ချစ်ကိုပဲကိုးကွယ်တယ်အချစ်စစ်တစ်ခုပြည့်ပြည့်စုံမှုအတွက်ခင်အားလုံးနဲ့လဲရဲတယ်တတိမွေးစားမှာကိုရဲအချစ်နဲ့တိဆောက်တဲ့ဘဝတစ်ခုအတွက်ခင်အရာရာကိုရင်ဆိုင်ရဲတယ်เอออุบเยมาเวเนียเนียไอ้บัวเลียวเวตายาจีนุเนจิเนกูเห็นแค่เลวมาละกูเห็นกูตั้วจ๋าแม้มาละโล่งว่าไม่ผิดไหนโอเคตาซูตาไมค์สูเลยนำเป็ดหลูซูบวยดูอยู่มะคันอยู่ยะเนี่ยคิดกูเห็นบ่าใส่ลูกค้าอยู่มาละมีว่าสกาวสั่นเจ๋งแก่ละคิดเลยไอ้อาลวะดาวคิดเดียวแท้ไม่คันมาดิกูยะอเนตาอยู่แหละหอบดีอูแค่แค่ไม่ตีดีแต่อี้บ่กิสาเนี่ยสิเอ้อล่ะก็โกเลยลาแม่ตะนิงหนูนี่จายอภิอ่ะไม่มาเบซ่าดอมเด้มีบ่าสกาวไม่เปช้าพะยะสินะคิดมีบ่าเจซูตีแต่เดตาเหลิมมาเนี่ยจอกแค่ไปผิดไปอ่ะสิอัจฉิสรว่าบัวหมดรู้สุดเลยกูเนี่ยสัญญาหลูตาธีโอรีด้วยแค่กูคนละไลกูฉันตายซะแน่ฉันตายอังราจาเลยแม่มาเดียวหลอดอเสร็จไม่ใช่ချစ်ကိုတံပိုးမထားတဲ့ရှင်လုံးလူပြတယောက်မှမကျမရဲ့အချစ်နဲ့အကုန်လုံးပုံခဲ့ပြီကျမသိကန်နေသွားတာပါအချစ်ကြီးအမျက်ကြီးတယ်ရိုးသားဖြူစင်အောင်စောင့်ပြီကျမရဲ့ဖူပင်းစွာအချစ်တွေအကုန်လုံးရှင်ညာယူသွားတဲ့အတွက်ရှင်တွေအယောဆောင်ကတော့ပဲရှင်တိုင်မောင်းနေရှင်အရှမ်းမောင်းနေမောင်းပါခေအကြီးအကြီးသာမောင်းလိုက်ပါအဲ့ဒီမောင်းနေရလေဒါမဲ့ကျင်းငွေကြီးကြလို့ရှိရင်ဒီထက်ပိုပြီးချစ်လာမယ်အချစ်တွန်းရဖြစ်လာမယ်ဆိုကိုသိမယ်ချစ်လို့ကြည်စားခွင့်လို့နော်အာရရရရှိလိုက်တာခင်ဗျာရရတာရှိလိုက်တာတည့်ဆက်မိုးကြိုးသွားတယ်လေအဆုလိုက်အပြုံလိုက်တွဲထုလိုက်လို့အမလေးပူထူးလင်းလက်သွားတာခန္ဓာခန္ဓာကြိတ်ပြီးခန္ဓာမနဲ့ပြန်အချစ်လေးခံစားမယ်ထိခိုက်ပေါက်ကွဲမှုတွေအတွေ့ဒီလိုပဲဆက်ရှင်တင်ပြရမှာပဲခန္ဓာခန္ဓာဟဲ့ဟာချစ်လေးကိုရိုနီယောက်ဒီနေ့ခံစားနေရတဲ့
ခံစားချက်လေးတွေဟာမနေ့ကံကြလို့ရှိရင်လုံးဝအပျော်တွေဖြစ်စီရမယ်ပျော်တွေဖြစ်စီရမယ်အပျော်တွေဖြစ်စီရမယ်ဟဲ့ဟာအဘေအဘေဘလို့ဒီမျက်နှာချင်းကလမ်းလျှောက်လာလဲဖေရဲ့အဘေကောက်စောက်ထိုးဖြစ်တယ်နက်ဆောင်နက်ဆောင်လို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 က်ဖေဆောင်လိုက်အဲဆောင်လိုက်ဟဲ့ကောက်ပြင်းမမင်းရဲ့ငါ့ကိုစောက်ထိုးကြီးကြည့်နေတာကွာဩဘာဖြစ်လဲဟာပျော်လို့ဖေရဲ့ပျော်လို့ဖေခင်ဗျာမင်္ဂလာဆောင်ရုံပဲဆိုတော့ဒီတာအိမ်ပြီးပြော်တယ်မိပြီးပြော်တယ်ခေါပြီးပြော်တယ်ချိုးထိုးပြီးပြော်တယ်နောက်ပြီးအခုစောက်ထိုးပြော်တယ်အေးအဖေဒူသားလေးကြည်စမ်းပါဦးအဖေလေးလေးမင်းအမေနဲ့ယူကန်နီးတော့ကအဲ့တလောက်နီးနီးကိုပျော်ခဲ့တာကွာဟေးဒါပေမဲ့မင်းကတော့ငားတဲ့ပိုးလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ကောင်မလေးကတဒုံတခဲကြီးကိုကွာဟေးไอ้ดรอกเกียวจนโหดทุบป่วยทาจังอางาตาไอ้ดิโลทุบป่วยอยู่นี่หมอบูกองมาลีอ่ะต่องน้องผ่องๆนี่สรอกเลยเมยยืนทุบีฉิลุยินน้องอีกเนอีกเนหนีตัวมาหยาโหอีกเนอีกเนสุเมยยืนอ่ะคลานอ่ะทุโลบกองวอเปยตะเช็ดๆๆๆหมดเลยอมลีจีซาหมอลีเปียงนี่ไล่แต่ตัวอเปียงลีก็โมโนโพลีอเปียงนี่เปียงนี่เฮ้เบ้โมโนโพลีเปียงมาละโมนาลิซาอเปียงเบ้เอ๊ะน่ะลิฎับปู่เสียต้องมาจ๋าโลเบ้เอ๊ะแค่ๆเม็ดนาลีโตตากูไรฎับปู่ยิกไปไล่เอาโลรอเบ้อ่าThank you.
ံးတခဲကြီးအေးမေးကြိုက်တလောက်ထိုးရှေ့ကျွန်းထိုးထိုးနောက်ကျွန်းထိုးထိုးထိုးစမ်းမြာကွာကျွန်းထိုးတယ်ဟဲ့လားချစ်ပါဘာလို့ချစ်နေချင်မဟုတ်ဘူးကွာမင်းကျဲတဲ့လောက်ကိုထိုးလို့ရတယ်မနာတော့ထိုးလို့ရတယ်ရောမုံနေတိုင်းထိုးကဲအခုမမေလည်းစစ်ချမ်းသာသွားပြီအန်ကဖေခင်လည်းစစ်ချမ်းသာသွားပြီဘယ်နဲ့ပြောပါလိမ့်သမီးရေစိတ်ချမ်းသာတာပေါ့ဗျာအမလီမေမေကအခုလိုမှဇက်သိမ်းမှမလားလို့စိတ်ပူနေရတာဟေးကုလပူပြမလို့တော့ပူပြမလို့တော့ပြောလိုက်တာအရန်ပြောတယ်ကိုလေးကဘာဘတ်တော့မှအဲ့လောက်မပြောဘူးဟိလားဟိလားကိုအရန်ပြောတယ်ပြောတယ်နောက်ဆိုကိုဘယ်တော့မှကံမနေတော့အချီတောက်လျှောက်ကံကောင်းပြီကောင်းပြီဟေးပြောရရမယ်ကိုကပြောလိုက်ဟဲ့ဟုတ်လားပြောရမယ်ကမိဘစကားနားထောင်နေသားသမီးဘတော်မစိတ်ညစ်စရာလည်းမကြုံစရာအောင်ဟုတ်တယ်ဟုတ်တယ်ဘေးဟိုအခုကအကြီးစားတဲ့အားလုံးကလည်းပြီးသွားပြီဆိုတော့ဟိုကျွန်တော်တို့လူငယ်ချင်းလည်းအခုမှစတွေ့ကြတယ်ဆိုတော့ကျွန်တော်တို့နှစ်ယောက်โอ้ฉันแน่มาแกพี่ตบอปอกพี่ตบอปอกพี่แกตั๋วลั่วๆละๆเอซีไตมินญาสึกาเปียวจ๋าคลีครูเนี่ยเอาลั่วๆละๆฉันแน่มาก็ไปสึกาเปียวจ๋าเนาะคลีนะมิมิโอคลีเด้ป๊าไปกุ๊กมิมิกูกูเนี่ยฉันแน่ขนาดตอไล่มานะเอ๊ะกุ๊กตบอปอกเลยจ๋าตบอปอกเลยเปเป้โหลไงแกอ่ะจี้ล่ะแหละแกงาตาเนี่ยตะมี้โหลฉันเนี่ยมาสกาตั้วเปาะจ้าลุลัดๆน่ะนี่ฮะล่ะไอ้มองนี่โตฉันเปลี่ยนไม่ทันเนาะล้านเนี่ยคุยเนี่ยยังซูด่าก่แมปูวาเนี่ยมัดพี่เอ้จุกตาเนี่ยตั้วก้าวมาเนาะไกลๆครับอ๋อแต่อะไรติ๊กหน่อยแล้วกันตะมี้โหลฉันเนี่ยมาเลยก้าวมาถ้าคุณนี่โตแกตั้วจ้าตั้วมันแล้วดิแกมัมมี่กะเลดิเกษาเราปี้ตั้วอยู่จ้าเจนเราลูกจี้ดิเกษาโอ้โอ้พี่ချစ်လာလို့အခတရားပြောမလီအခတရားမဟုတ်အခတစ်ထောင်တော့ခြေလိုက်အောင်ဟာချစ်တယ်လို့အဲ့ဒါမေးပဲနော်မေးချစ်လာချစ်တယ်ချစ်လာလို့ချစ်တယ်လို့ချစ်တယ်တော့မေးချစ်လာချစ်တယ်လို့ချစ်တယ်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